ဆန်းတော့ကြပါတော့အမေကအရင်တန်ရှင်းတယ်ပါငါတို့ဘယ်လိုလိုလို့သူကညက်ပါတယ်လို့ပေါ့အဲ့လိုပြောလို့ရှိရင်အားလုံးမိမမယူတော့မင်းမယူတော့မယ်အဲ့လိုလေးတကယ်ချင်းဆန်းတော့တော်တော်ခံရပါတယ်ဘာသူကဘယ်လိုချစ်လို့စတာပေါ့နော်တကယ်ချင်းကြတော့လို့ပေါ့ကိုကကြတော့ငငယ်ကလေးနဲ့တော့ကိုပေါ့ကိုရက်တရာဆိုလေလို့ပေါ့ကိုပေါ့ကိုတန်ရှင်းအောင်နေတယ်ကိုပေါ့ကိုကိုယ်ဘယ်လိုနော်အဝတ်စားအစားလို့ပေ
အခုကာရာလေးကတော့ရှေ့ကာရာနည်းနည်းတော့ကွဲပြတယ်ပေါ့နော်ဒါနည်းနည်းလေးနည်းနည်းလေးကျန်းလာရတာလည်းပါတယ်ပေါ့နော်နည်းနည်းပောက်ကွဲရလေးလည်းပါတယ်ဆိုတော့ကာတာလေးကတော့နည်းနည်းရှေ့ကာနေတော့နည်းနည်းတော့ဝါချမှုရှိပါတယ်ဟုတ်လုံးဝနေနေကြနည်းနည်းသူခါလည်းဟုတ်ဘူးအန်တယ်မဟုတ်ဟုတ်တခြားပုံစံမျိုးနဲ့ပေါ့နော်တင်းငိမ့်တီးငိမ့်ငိမ့်နဲ့ဘယ်လိုပြောရင်းကျက်တဲ့အကိုတရားပေါ့နော်ဟုတ်အဲကာတာလေးမြန်မာပါလို့ပောက်ကွဲရလည်းပါမယ်ဆိုတော့အတွေ့တော့အတွေ့အကြုံတွေပဲလုံးဝအတွေ့အကြုံတွေပဲဒါရှေ့ကမှလည်းကျွန်တော်အငိမ့်လေးသွားထားဆိုဒီကမှဆိုလုံးဝတော့ဒါအဲကျန်းတာရန်တာလေးတွေနည်းနည်းလေးပါတာဆိုနည်းနည်းကိုယ့်တက်ကတော့နည်းနည်းလေးတော့အဲအများကြီးလောက်ရတော့ရှိရပါတော့နော်ပထမဆုံးဒါစိန်ခေါ်မှုလို့လည်းပြောလို့ရပါတယ်ဟိုဒီကားလေးရလေကျွန်တော်မလို့ဖူးတဲ့ဂါရီတာကျွန်တော်မလို့ဖူးတဲ့အဲတယုဆောင်မှုမျိုးလေးတွေပေါ့နော်အဲလေးတော့ပါတယ်ဟုတ်ကဲ့ခံမှန်းကြည့်ပေါ့နော်ဒါကျွန်တော်တို့၅လ၄လပိုင်း၅လပိုင်းလောက်တော့ဖြစ်လာမယ်ပေါ့နော်ဒါအခုကျွန်တော်လည်းရိတ်လက်စပါပေါ့နော်ဒါကျွန်တော်တို့လုံးဝဒီနှစ်လပိုင်းကုန်ဆိုတာနဲ့ကျွန်တော်ပြီးသွားပြီပေါ့နော်ဒီကားလေးရပါတော့အခုလည်းဆိုကျွန်တော်တို့ဒါတန်လင်းဘက်မှာရိုက်နေပေါ့နော်ပုံစံပြောတာကြတော့ဒါကျွန်တော်ရဲ့ကာရီတာလေးပေါ့နော်အဲကာရီတာပြောရလဲပြောရကာရီတာဘက်မှာကျွန်တော်ပြန်ပြီးတော့နည်းနည်းလေးလိုက်ကြည့်တာပေါ့နော်ကျွန်တော်နည်းနည်းလေး change လုပ်ကြည့်ရပါတော့change လုပ်ကြည့်ရပါဟုတ်ကဲ့အဲ့တော့ဒီကာရီတာကိုလော့နေတယ်မှာအပြင်မှာအိမ်ဖို့ပါတခါရဲ့ပြင်းနေသေးသွားတာအဲ့လိုပုံစံအဲ့လိုလည်းဖြစ်သွားတာပဲဟုတ်တယ်အဲဒီနေတိုင်းကိုလုံနေကြကာရီတာလုံနေရဆိုတာအပြင်မှာလည်းဒီပုံစံလေးပဲနေပြသွားတာပါဟုတ်ကိုကတော့ဒီအနုပညာကိုဝါသနာပါဆိုဒီသေဥဆောင်မှုပို့ပြီးတော့အားစိုက်မယ်ပေါ့နော်ဒါကိုမလုပ်ဖူးတဲ့ဂိုက်တာမျိုးတွေလုံနိုင်အောင်ပေါ့နော်ဒါစူးစမ်းသွားမယ်လို့တော့ကိုကိုဆုံးဖြတ်ထားပို့တော့စီးပွားရေးတပိုင်းအနုပညာတပိုင်းပေါ့နော်ဒါတက်သက်စီခွဲပြီးတော့ကျွန်တော်လုံဆောင်တော့ပါမှာလို့ထားခဲ့မဲ့အရာတွေဆိုတော့ထားခဲ့မဲ့အရာတွေတော့ဒါကိုနဲ့မကောင်းတဲ့အရာလေးပေါ့နော်ဒါကိုနဲ့စင်မပြေတဲ့အရာလေးကတော့ထားခဲ့မှာပဲလေအဓိကတော့မပျက်စီးအောင်ပေါ့နော်ကိုကိုထိန်းရတယ်ထိန်းရတဲ့အရာလေးလည်းရှိရကိုကဒါမိသားစုနဲ့မနေရတဲ့အခါကျတော့ပေါ့နော်ဒါကိုထိန်းချောင်းရတယ်အမားလေးလုံပြီးလို့ရှိရင်ငါနောက်မလုံမိအောင်ပေါ့နော်အဲ့လိုစင်ကြင်ရတဲ့အရာလေးလည်းရှိတယ်ပြီးလို့ရှိရင်တော့ဘေးရမစွပေါ့နော်ဒါကောင်းတာလေးပဲလှုပ်ဖို့ပေါ့နော်ကိုအမြဲတမ်းတွေးတောရတယ်ပေါ့နော်နောက်ထပ်စူးစမ်းခဲ့ရလဲဆိုတော့အဓိကတော့ဒါကိုရဲ့ခံယူချက်ပေါ့နော်ကိုသွားခြင်းနဲ့ပန်းနိုင်တခုကိုကရောက်အောင်သွားရတဲ့အရာလေးမှာပေါ့နော်ခက်ခဲလေးရှိရဲအဲ့ခက်ခဲကိုကိုကတန်ခံနိုင်ဖို့ပေါ့နော်အဲ့ခက်ခဲကိုကြော်ရွားနိုင်ဖို့အတွက်ပေါ့နော်ကိုကခွန်အားတွေပေးရတယ်ပြီးလို့ရှိရင်ကိုပေါ့နော်ရည်တည်နိုင်ဖို့အတွက်အဲ့လိုအလုပ်တွေလုပ်ရတယ်ပေါ့နော်ဒါရန်ကုန်မြို့မှာနေတယ်ဆိုတာဒါတုံတန်ရမလွယ်ဘူးလေနော်စားရတာဝေးနေဖို့ထိုင်ရအစားပေါ့နော်အဲ့လိုခက်ခဲမှုတွေရှိရဲအဲ့တွေကြောင့်ကိုအတုံးဖြုံလျှော့ရတယ်ရတာလေးနဲ့လောက်အောင်ပေါ့နော်အဲနည်းနည်းလေးပေါ့ဘယ်လိုလဲချွေးသာချွတန်ရတာပဲဟုတ်ဟောလို့ရပါတော့ချွေးကြံရတာပေါ့လိုမျိုးလေးပါဟုတ်ကဲ့ဟုတ်တယ်အဲ့လိုလေးပဲတောင်းရပါတော့မကုန်သင့်တဲ့နေရာမကုန်အောင်ပေါ့နော်အဲအဲ့လိုလေးပေါ့အဲ့လိုအမြဲတမ်းကိုကွန်ထရိုးလုပ်နေရအင်္ဂိုလည်းအထောက်အပံ့မခံနိုင်ပေါ့နော်ကျွန်တော်ကိုပါကိုပဲကြိုးစားတယ်ကိုပါကိုပဲရက်တည်တယ်ကိုငွေကိုလောက်အောင်တုံးတယ်ပိုရာလေးရှင်စုတယ်အခါကျတော့ကိုစင်မင်းနေနေနေပါပါအဆင်ပြေတယ်ဆိုလို့ရှိရင်တော့ဒါအင်္ဂိုအမေမေကိုထောက်ပံ့နေပေါ့နော်အဲ့လိုလိုရှိပါအင်္ဂါတော့ကျွန်တော်ပြန်ထပ်ပိုင်းမယူပါဘူးလားကိုလည်းဒီအသက်ရောက်လာပြီဆိုတော့ဗောနော်ဒါကိုရဲ့အနေထားတစ်ခုနဲ့ကို့ဘာကိုစူးစမ်းရမယ့်အခြေအနေဆိုတော့ကို့ဖြစ်လာရက်တီလည်းရက်တီလာရတာလေအဲဆိုတော့အင်္ဂါတော့ထပ်ပိုင်းလုံးဝမယူပါဘူးလို့ဟုတ်အဲ့တော့ကို့ရဲ့ဒီကောင်းဆောင်ပေါ်ထားတဲ့အခက်ချောင်းအများကြီးကို့အဆင်ပြေပြေလို့ထပ်ပတ်ပေးခြင်းနဲ့ဗောနော်သူတို့ရဲ့လိုအပ်ချက်တွေကိုထပ်ပတ်ပေးခြင်းနဲ့သူတို့ရဲ့ဘယ်လိုပြောမလဲသူတို့ကိုတင်းအောင်တင်းနဲ့ထားခြင်းနဲ့အဲ့လိုစိတ်တော်အမြဲတမ်းတွေးတယ်ဗောနော်အဲ့အတွက်ကိုကျူးစားနေတာကိုမိသားစုတက်ဖြစ်ပါပဲသူတို့ကတော့ဒါပိုပြော်တာပေါ့နော်ကိုထက်လည်းသူတို့ပိုပြော်တယ်အဲနေမှာဆိုရှင်တာကိုရဲ့ဘေးသားဘေးလွာလာပေါ့နော်ဒါဘေးပတ်ဝန်းကျင်ရွာရဆိုရှင်တာအမျိုးကျွန်တော်တို့မိသားစုတို့လည်းအာမင်းသားအမေဆိုရယ်သူတို့ရဲ့အဲ့လိုဂုံဘိုလေးရလို့ဆိုသူတို့ပီတိဖြစ်ရတာပေါ့နော်သူတို့အမျက်နှာตาပေးခံရတယ်ပေါ့နော်အရင်ကတည်းကစားလို့ရှင်အဲ့လိုလေးတော့ရှိပါတယ် and မင်းသားဆိုရယ်ဘယ်လိုပြောဂုံဘိုလေးရတော့လဲအဲ့လိုသဘောကျတော့ခံရပါတယ်အားပေးတာခံရပါတော့နော်
လိုင်းမမတော့တခါတော့ပြောခံရတော့ဘောကိုမအားလို့စာမပြန်တဲ့အခါကျတော့ရှင်ပေါ့နော်ဟာမနာမနာကြီးရလားခြေရလားအလိုလိုပြောခံရတယ်ဒါပေမဲ့လို့ပေါ့ကိုတွေ့လိုက်တဲ့အခါကျတော့ပြန်ပါတယ်မနာမကြီးပါဘူးအလိုလေးမအားလို့ပါဘောနော်ဒါအလိုလေးရှုပ်နေလို့ပါစာမပြန်ပြစ်တာပါအလိုလိုကိုပြီးတော့ပြန်ပြီးတော့ repairing လုပ်ပြစ်တယ်ပေါ့နော်ဒါအဲ့ကျတော့သူတို့ပြန်ပြီးတော့အော်မခြေပါဘူးဒီမင်းသားဆိုတဲ့အလိုလေးပေါ့နော်အဲ့အခါကျတော့ရှင်တယ်လို့ပေါ့အာကောမချီတာဘူးပို့ပြီးတော့ခင်ကြတယ်ပေါ့နော်အားပေးကြတယ်ပေါ့နော်ဟုတ်ကဲ့တို့ကစကားပြောပြီးရင်တော့ကျွန်တော်အဲ့လိုမျိုးမဖြစ်ဘူးဆိုတာတို့တို့သိတယ်ပေါ့နော်စကားမပြောရင်တော့တို့ဟာခြေမယ်ပေါ့နော်ရုပ်ကနည်းနည်းလေးကျွန်တော်တီတဲ့ဘက်လည်းတော့အေးတဲ့အေးတော့လေအဲခြေတဲ့ဘက်ကိုသွားရထင်တယ်ဆန်းတော့ကြပေါ့နော်မင်းကအရင်တန်ရှင်းတယ်ပေါ့ငါတို့ဘယ်လိုလိုတူအညက်ပတ်တယ်လို့ပေါ့အဲ့လိုပြောလို့ရှိရင်ငါတို့မိမမယူတော့မင်းမယူတော့မယ်အဲ့လိုလေးတကယ်ချင်းဆန်းတော့တာတော့ခံရပါတယ်ဘာသူကဒီလိုချစ်လို့စတာပေါ့နော်တကယ်ချင်းကြတော့လို့ပေါ့ကွာကြတော့ငငယ်ကလေးနဲ့လို့ကိုယ့်ဘာကိုယက်တရာဆိုလေလို့ပေါ့ကိုယ့်ဘာကိုတန်ရှင်းအောင်နေတယ်ကိုယ့်ဘာကိုကိုယ့်ရဲ့ဘောနော်အဝစားအစလို့ပေါ့နော်မြို့တိုက်ပြောင်းနေကျွန်တော်အိတ်ထဲထည့်ပြီးတော့မှထည့်တယ်အဲအဲ့လိုလေးတွေပေါ့အဲ့လိုအရာလေးတွေပါအဲ့လားလို့တကယ်ချင်းသဘောကျတာဖြစ်မှာပါနေသားကြတော့ပါဘီနေသားကြတော့တာကြာပြီဘောနော်ဒါဆယ်စုနှစ်လည်းရှိနေပြီဆိုတော့ကိုယ့်ကိုလည်းနေသားတော့ကြနေပါပြီဘီနီယာရောက်ရောက်အဆင်ပြေအောင်နေတယ်ဘီနီယာရောက်တကယ်ချင်းနဲ့တက်အောင်ပါမယ်โอเคပါဆက်လက်ပြီးတော့အခုကျွန်တော်ပေါ့နော်ဒါအစိတ်လို့အချက်ဆိုတော့ဇလန်တော်လေးမှာပေါ့နော်အဲကိုအောင်ခန့်ဂိုက်တာလေးနဲ့ထပ်မြင်ရလို့ရှင်တယ်ထပ်ပြီးတော့အားပေးပါအောင်လို့အဲဂိုက်တာလေးကိုအောင်ခန့်လေးကိုဆက်ပြီးတော့အားပေးတော့ပါအောင်လို့ပြောချင်ပါတယ်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့